အားလုံးမင်္ဂလာပါဒီနေ့ဗီဒီယိုလေးကတော့နောက်ထပ် AS Gen 3နဲ့ကင်မရာအသားပေးပြီးတော့ဝင်ရောက်လာတဲ့ CB4 Pro လေးကိုကျွန်တော်တို့ရဲ့ပုံစံအတိုင်း review လုပ်ပေးထားပါတယ်ဒီနေ့ဗီဒီယိုကတော့ပုံမှန် review video တက်စာရင်တော့တူပါလိမ့်မယ်မဟုတ်တော့ကျွန်တော်ကင်မရာဘိုင်းနဲ့ပတ်သက်ပြီးတော့ဗီဒီယိုတစ်ခုတင်ထားတာဖြစ်တဲ့အတွက်အဲ့မှာပဲပုံထွက်အသေးစိတ်အနေထားကိုတော့ကြည့်ပေးပါအဲ performance ဘိုင်းကတော့Turbo 3မှာကျွန်တော်အနည်းငယ်ရောပြောပြီးဖြစ်တဲ့အတွက်အတူချုပ်လေးပဲပြောပြီးသွားလိုက်တော့မယ်အဓိက daily drive နဲ့ပတ်သက်ပြီးစမ်းသပ်ထားတာတွေအားဆိုရင်ဘယ်လိုအနေထားရှိတာတွေဟိုကျွန်တော်အဓိကထားပြီးပြောပြပေးမယ်ပေါ့နော်အဲ့တော့ time stamp တွေထည့်ထားတယ်အကျော်ကြည့်ခြင်းလည်းရတယ်ပေါ့ပထမဆုံးအနေနဲ့ပြောချင်တာသူ big quality အသာနာကတော့ဟိုကျွန်တော်တို့ CB2 CB3 ခြင်ခဲ့တဲ့လူတွေဆိုရင်တော့ဟောတိတ်လိမ့်မယ်ပေါ့နော်အဲ့ CB2 CB3 CB1S မှာမှန်ခုံးတဲ့အနေနဲ့ဒီကောင်မှာတော့quad cap ဖြစ်သွားတယ် micro cap ပေါ့နော် micro cap ဆိုတော့အရင်မှန်ကုန်ကြိုက်တဲ့သူဆိုတော့သဘောကျမှာမဟုတ်ဘူးဖုန်း big quality အနေနဲ့အနက်ရောင်ဆိုတော်တော်ပါတယ်ဗျာ 7.4 လောက်ပဲရှိရဒီကောင်ကတော့ဟိုထွက်သမျှထဲမှာတော့အလှဆုံးလို့ပြောလို့ရတယ်အစိမ်းရောင်ကဒီ back cover က glass core leather ကိုရောပြီးထားတယ် metal frame နဲ့လာတော့တော်တော်ကိုကန်ရတာ apple mirroring phone တစ်လုံးနေပဲ flash ကံစားချက်မျိုးရနိုင်နေပေါ့နော်ဒီကောင်ကတော်တော်လှတယ်တော်တော်မိုက်တယ်မကောင်းတဲ့အချက်တစ်ခုကဘာလို့ဆိုတော့သူ metal frame ပေါ့နော် metal frame นี่ကပူတယ်ကျွန်တော်တို့ဆန်းနေနေရမှာလဲကိုကဟို mobile data နဲ့မတုံးဘဲနဲ့ wifi နဲ့ aircon ခန်းထဲမှာတုံးရင်တော့ဒီလိုအပူချိန်မျိုးတွေတွေ့ချင်မှတွေ့ရမယ် daily drive တုံးတဲ့ hate ဆိုရင်တော့ခါလေကြရင်ဘောင်ကြီးကနွေးနေပူတယ်ဆိုတော့ခံစားချက်ရတယ်ပေါ့ဗျာကျွန်တော်တို့ကကဘာတက်တုံးမယ်ဆိုရင်တော့အတွေ့အကြုံအဲ့လိုမျိုးဖြစ်ချင်မှဖြစ်လိမ့်မယ်ကျွန်တော်တို့ဒီတိုင်းပဲနော်လုံးဝ hand feeling အပြည့်ဝရအောင်ဒီတိုင်းပဲအသုံးပြုပြီးတော့စမ်းတဲ့အနေထားကိုပြောပြပေးတာအဲ့တော့ big quality design ဌာနကလုံးဝ share ပဲเนาะအဲ့တော့ metal frame နဲ့ဆိုတော့အဲ့နွေးတဲ့ပြဿနာလေးတော့အနေငယ်ရှိနိုင်တယ် display ကောင်းတယ်ဒီဈေးဝင်ခြင်းဖုန်းထဲမှာ display တော်တော်အဆင်ပြေပြီးရုပ်ထွက်တော်တော်ကြီးလို့ကောင်းတယ်လို့ပြောလို့ရတယ် display ပါဝင်လာတယ်အဲ့သူ brightness ကလည်းတော်တော်လင်းတယ်เนาะကျွန်တော်တို့ဘယ်လောက်နှစ်တွေဘာတွေညာတွေပြောမနေတော့ဘူးကြည့်ရတာမိုက်တဲ့နောက်ဟို CB3 ရော CB2 ရောမှာမကြည်နက်ခဲ့တဲ့ Dual Speaker ကလည်းဒီကောင်မှာပါဝင်လာပြီးတော့တော်တော်အလုပ်ဖြစ်တယ်။ AS Gen 3ကတော့တိတဲ့အတိုင်း performance ကဟိုပုံမှန် daily drive တက်ကောင်းတယ်လို့ gaming အတွက်လည်းတော်တော်နာနေဆော့လို့ရတယ်။ဒါပေမဲ့အဲဒီဖုန်းမှာတော့ဟို Turbo 3မှာရတဲ့ graphic setting အားလုံးကိုအတူတူရပြီးတော့ soft mode ဆိုရင် Turbo 3ထပ်ပို့ပူမယ်။ဒါပေမဲ့ကျွန်တော် SoC heat ကိုတော့တိုင်းနေချိန်မှာဆိုရင် Turbo 3မှာ SoC heatဆိုဝင်တဲ့အတိုင်းနဲ့အစိမ်းရောင်မှာအများကြီးမတက်အများကြီးတက်မှာပေါ့50 50နှစ်ဖြစ်နေဒီကောင်မှာ45 49ဆိုရင်တော့သူ့ပြဿနာဘောင်းနေပူတာဘောင်းနေကဒီလိုကင်နေဟိတ်ဆိုတော့ကာဘာတက်ဆော့ရင်တော့အဲ့တွေ့ချုံ maybe မရတာလေဖြစ်နိုင်နေပေါ့နောက်အတူချုပ်အနေနဲ့ကင်မရာဘိုင်းကတော့ဟိုဘယ်လိုပြောမလို့ကျွန်တော်တို့မြင်နေကြ Xiaomi Portrait တွေနဲ့မတူတော့ဘဲနဲ့ Oppo Vivo တို့လိုသောဆန်နဲ့ဒီသူ့ရဲ့Leica Portrait တို့ Master Portrait တို့မှာရိုက်လို့ရနိုင်မယ်အဲ့ဒါကတော့ကျွန်တော်တို့ပုံရိပ်အသေးစိတ်ဒီမှာသွားကြည့်ပေါ့နော်အဲ့ဗီဒီယိုမှာကြည့်ဖို့ပို့ပြီးတော့တိုက်တွန်းပါတယ်အဲနောက်ဒီဖုန်းဝင်မဲ့သူတွေတချို့ကမတင်မကြဖြစ်တာ 4800mAh battery ကတကယ်ခံပါမလားတကယ်အားသွင်းတဲ့အချိန်ဒီမှာဟိုအဆင်ပြေပါမလားဆိုတဲ့အနေထားမှာကျွန်တော်တို့ 9000mAh ပါတဲ့ Redmi Turbo 3နဲ့ဒီကောင်နဲ့ချင်ပြီးစမ်းကြည့်တဲ့အနေထားမှာဟို battery 100% အပြည့်ရနေပြီဒီနှစ်ခုကိုကျွန်တော်ညပိုင်း2နာရီလောက်ဝင်အားသွင်းပြီးထားလိုက်တယ်ပေါ့ဟောမနေ့ပြန်ကြည့်ရဲ့အနေထားမှာဒီ Turbo 3က 2% ညော့တယ်ဒီကောင်က 3% သွားညော့တယ်အဲ့တော့ဒီကောင်က 97 ဆိုရင်ဟိုကောင် 98 ပေါ့နော်အဲ့တော့ပုံမဲ့ battery drain နဲ့ပမာဏအလောက်တော့ရှိတယ်ဒါကလုံးဝအားသွင်းပြီးနှစ်ခုလုံးပြစ်ထားတဲ့အနေထားကိုသိအောင်ပြောတာနောက်တစ်ခုကကြာတော့ကျွန်တော်ဟိုစမ်းတဲ့နေရာမှာ daily drive တွေသုံးတဲ့နေရာမှာဘယ်လိုကြုံဆိုတော့ကျွန်တော်ဟိုတစ်ဆက်သေးပေါ့နော်ကျွန်တော်ဟိုနောက်ပိုင်းဆန်းတဲ့ဟာအားလုံးဒီပါဝင်တဲ့ဘက်ထရီ 4900 5000 ဒီ Turbo 3ရော CB4 Pro ရောဇက်တိုက်9နာရီဇက်တိုက်ဆန်းတဲ့အနေထားအဲ့လို daily drive သုံးမယ်ဟိဆိုရင် usage အတူတူမှာပဲ Turbo 3ကအကုန်လုံးသုံးပြီး 23% ချန်တဲ့အချိန်မှာဒီ CB4 Pro ရဲ့ 4900mAh က 20% ချန်တယ်အဲ့တော့ daily drive သုံးတဲ့အချိန်မှာ 3% ပဲကွာတာကိုတွေ့ရတယ်အဲ့တော့ gaming ဆော့ကစားတဲ့နေရာမှာကွာလားဆိုတော့ gaming ဆော့ကစားတဲ့နေရာမှာတော့အပက်ကြီးပဲဆော့ဆော့ mobile legend ပဲဆော့ဆော့ပေါ့ဟိုကျွန်တော်၄နာရီဆော့ပြီးလို့ဟို mobile legend မှာဟို Turbo 3ကို၄နာရီဆော့ပြီးလို့ဟို45ရာခိုင်နှုန်းကျန်နေဟိဆိုရင် CB4 Pro မှာဆိုရင်40ရာခိုင်နှုန်းလောက်ကျန်နေအဲ့တော့
gain ဆိုရင်တော့ 5% လောက်တော့ battery ကုန်တာပူစောမယ် daily drive သုံးမယ်ဟိဆိုရင်တော့ 3% လောက်ပဲကွာဟာချက်ရှိတာကိုတွေ့ရတယ်နောက်တစ်ခုကသူက streaming service တွေသုံးတဲ့နေရာ 4K resolution နဲ့ streaming တွေကြည့်ရပဲဖြစ်ဖြစ် 4K rendering video တွေကြည့်ရပဲဖြစ်ဖြစ် HD video တွေကြည့်ရပဲဖြစ်ဖြစ် YouTube streaming ကိုကြည့်တာပဲဖြစ်ဖြစ် mobile data နဲ့ right net နဲ့တဝက်ဒီဟိုအတန်တဝက်နဲ့ကြည့်မဟိဆိုရင် 6% 7% ပဲ battery စားတာဆိုတော့ streaming ကြည့်မယ်ကောင်ဖုန်းကိုဖုန်းလို့သုံးမယ်သူတွေအတွက်တော့သူ 4800mAh က battery ခံတယ်လို့ပြောလို့ရတယ်အားသွင်းတာကတော့ကျွန်တော်တို့43မနစ်ဆိုရင် 100% ပြည်ပါလေအသေးစိတ် daily drive center ချက်အားလုံးကိုနောက်မှသွားပြီးတော့ကြည့်ပေးပါခင်ဗျ CB4 Pro 1600ကနေတော့အကြံနေသူ original ကောင်67 watt နဲ့အားသွင်းတဲ့အခါမှာ15မိနစ်အားသွင်းရင်54ရာခိုင်နှုန်းအားပြည်တာကိုတွေ့ရတယ်နိုင်ကွာအားသွင်းပြီးတဲ့အချိန်မှာတော့81ရာခိုင်နှုန်းအထိအားပြည့်ပြီးတော့ 100% ပေါ့နော်ဘက်ထရီအပြည့်သွင်းဖို့အတွက်ကတော့43မိနစ်နဲ့34စက္ကန့်ဝန်းကျင်မှာ 100% ပြည့်တာကိုတွေ့ရတာဖြစ်တဲ့အတွက်အားသွင်းတာတော့မြန်တယ်လို့ပြောလို့ရပါတယ်ပါဝင်တဲ့ 4800mAh နဲ့ daily drive ကိုသုံးတဲ့နေရာမှာပြင်ပမှာသုံးတဲ့အနေအထားမျိုးဖြစ်အောင်ခန်းတွင်းဘူချိန်အတိုင်းဆန်းတဲ့ mobile data နဲ့ပဲ screen brightness ကတဝက်အတန်တဝက်အနေထားနဲ့ကျွန်တော်တို့စမ်းတဲ့နေရာမှာလဲ9နာရီဇက်တိုင်ဝင်ကျင်ထိရတယ်ပထမဆုံးအနေနဲ့ကျွန်တော်တို့ YouTube video ကိုစပြီးတော့ကြည့်ရတဲ့အနေထားမှာဒီကောင်က YouTube မှာ 4K အထိ resolution ကို streaming လုပ်တဲ့နေရာမှာထားပြီးတော့ကြည့်လို့ရတယ် refresh rate အနေနဲ့တော့ 16Hz ပဲအလုပ်လုပ်တယ်ပေါ့ battery 100% အကျန်းနေကျွန်တော်တို့စကြည့်တဲ့အနေထားတစ်ခုမှာတနာရီပြည့်တဲ့အချိန်မှာ64ရာခိုင်နှုန်းပဲကျန်တာဆိုတော့ YouTube video 4K 16Hz နဲ့ streaming ကြည့်မယ်ဟိဆိုရင် 10% battery စားတာကိုတွေ့ရပြီးတော့ SOC heat ရဲ့အပူချိန်ကတော့ကျွန်တော်တိုင်းနေနေရာမှာ 45 degree Celsius လောက်ထိပဲတက်တာကိုတွေ့ရတယ်။ body ကတော့ကျွန်တော်တို့ glass back now metal frame ဖြစ်တာနဲ့အညီနွေးနွေးလေးတော့ရှိရပေါ့နောက်ထပ်ကျွန်တော်တို့ Telegram 1 hour ကိုဆက်ကြည့်ပါတယ် Telegram ကိုကြည့်ရနေရမှာလဲသူကဒီ 1080p ပုံမှန်တိုင်းပေါ့နော်ကျွန်တော်တို့ mobile data နဲ့ပဲကြည့်တယ် 120Hz refresh rate နဲ့အလုံးလောက်တာကိုတွေ့ရတယ် battery 64ရာခိုင်နှုန်းအကျန်းနေပြီးတော့ Telegram ကိုတနာရီကြည့်ရတဲ့အချိန်မှာ 85% battery ကျန်တာဆိုတော့ 9% လောက် battery သွားစားတာတွေ့ရပြီးတော့ SOC ရဲ့ heat ရလဲပုံမှန်တိုင်းကျွန်တော်အပြင်ပအပူချိန်နဲ့ဆိုတော့ 49 degree Celsius ဝင်းကျင်လောက်ထိတော့တက်တာကိုတွေ့ခဲ့ရတယ်ပေါ့နောက်ထပ်ကျွန်တော် TikTok တနာရီကိုဆက်ကြည့်ပါတယ် TikTok မှာလည်းသူကဒါ 120Hz refresh rate နဲ့အလုံးလောက်တာကိုတွေ့ရတယ် battery 85ရာခိုင်နှုန်းကျန်နေပြီးတော့ TikTok တနာရီကြည့်ပြီးတဲ့အချိန်မှာ83ရာခိုင်နှုန်းကျန်တာဆိုတော့ TikTok မှာတော့ 12% လောက် battery သွားစားတယ် SOC ရဲ့ heat ရလည်းဒါနေ့လယ်ပိုင်းရောက်လာပြီးဖြစ်တာနဲ့အညီအများဆုံးတက်ခဲ့တဲ့ပမာဏအနေနဲ့ဆို 50 degree Celsius လောက်တွေတော့တက်ပါတယ် Netflix တနာရီကျွန်တော်တို့ဆက်ကြည့်ပါတယ် Netflix မှာတော့ကျွန်တော် Full HD Resolution နဲ့ပဲကြည့်ပြီးတော့ 120Hz refresh rate နဲ့အလုပ်လုပ်တယ် battery 83ရာခိုင်နှုန်းအကျန်းနေပြီးတော့ကျွန်တော်တို့ဟိုတနာရီကြည့်လိုက်တဲ့အချိန်မှာ68ရာခိုင်နှုန်းကျန်တာဆိုတော့10% ဝင်းကျင်လောက် battery သွားစားတာကိုတွေ့ရပါတယ် SOC ရဲ့ heat ကလည်းထုံးစံတိုင်းအနည်းလေပိုင်းဆို 50 degree Celsius ရဲ့ဝင်းကျင်မှာတော့အတက်လိုက်ကြလိုက်အလုပ်လုပ်နေတာကိုတွေ့ရပါတယ်နောက်ထပ်ကျွန်တော်တို့ 1080p ပေါ့နော် Full HD video rendering ကိုကြည့်ရနေရမှာ 120Hz refresh rate နဲ့အလုပ်လုပ်ပြီးတော့ battery 68ရာခိုင်နှုန်းအကျန်းနေပြီးတော့ကျွန်တော်တို့ကြည့်လိုက်တာတနာရီပြည့်တဲ့အချိန်မှာ60ရာခိုင်နှုန်းကျန်တာဆိုတော့ 7% ပဲ battery စားပြီးတော့ SOC heat ကတော့ဒီဟို HD video rendering တက်အရင်အပူချိန် heat တက်တာကိုမတွေ့ရပဲ 43 degree Celsius လောက်ထိပဲတက်တာကိုတွေ့ရပါတယ်နောက်ထပ်ကျွန်တော်တို့လူသုံးများဆုံး social media ဖြစ်တဲ့ Facebook ကိုတနာရီဆက်ပါတယ် 120Hz refresh rate နဲ့ new feed တွေ post တဲ့နေရာမှာရော video ကြည့်ရတဲ့နေရာမှာရောအလုံးလုံးတယ် battery 60ရာခိုင်နှုန်းအကျန်းနေပြီးတော့ကျွန်တော်တို့ Facebook ကိုသုံးလိုက်တဲ့နေရာမှာ50ရာခိုင်နှုန်းဝင်ကျင်ဆိုတော့ Facebook ကိုသုံးရင်ကျွန်တော်တနာယူ 10% to 12% လောက် battery ကုန်နိုင်တယ် SOC heat ကတော့ 49 degree Celsius ရဲ့ဝင်းကျင်ကျန်တာကိုတွေ့ရတယ်နောက်ထပ်ဒီ AHN 3မှာပဲ 4K video rendering လုပ်လို့ရမှာဆိုတော့ကျွန်တော် 4K video ထည့်ပြီးတော့ကြည့်တဲ့အချိန်မှာ battery 50ရာခိုင်နှုန်းအကျန်းနေပြီးတော့တနာယူကြည့်တဲ့အချိန်မှာ43ရာခိုင်နှုန်းကျန်တာဆိုတော့ 4K video rendering ကကျွန်တော်က2နာရီဇက်တိုက်ဆန်းလိုက်တာပေါ့နော်2နာရီဇက်တိုက်ဆန်းတဲ့အချိန်မှာ 4K rendering လုပ်ဖို့အတွက်တော့ဒီဖုန်းမှာ 7% ပဲဝင်ကျင်ပဲကုန်တာတွေ့ရတယ်ဘာလို့ဆိုတော့ကျွန်တော်တို့ပထမ43ရာခိုင်နှုန်းကျန်နေနောက်ထပ်တနာရီထက်ဆန်းတဲ့အချိန်မှာ36ရာခိုင်နှုန်းပဲကျန်တာဖြစ်တဲ့အတွက် 7% တော့ပဲ battery စားတာကိုတွေ့ရပါတယ်အဲ့တော့ဒီကောင်ဒီ streaming service တွေကိုကြည့်တဲ့အချိန်ဆိုရင်7% ဝင်ကျင်လောက် battery စားတာဆို battery စားတက်တာတယ်4800 mAh မှာတော်တော် battery ခံတယ်လို့ပြောလို့ရတဲ့အနေအထားမှာရှိပါတယ်
messenger တဏ္ဍာရီကိုထပ်ဆန်းပါတယ် messenger တဏ္ဍာရီကိုထပ်ဆန်းတဲ့အနေထားမှာတော့သူ့ရဲ့ zoom video ဘာညာအားလုံးကိုဟိုဒါ right အလုပ်လုပ်တဲ့အနေထားမှာအပူချိန်ဘယ်လောက်ထိတက်တောင်းဆိုတော့ 51 degree celsius လောက်ထိတက်တယ် refresh rate အနေနဲ့ဆိုတော့ 60 hertz နဲ့ပဲအလုပ်လုပ်ပြီးတော့ battery 36 ရာခိုင်နှုန်းအကျန်းနေပြီးတော့ကျွန်တော်တို့ဆန်းတာ1 hour မှာ 20% channel ဆိုတော့ဒီလို zoom တို့ facebook messenger တို့ကိုသုံးမယ်ဟိဆိုရင်တဏ္ဍာရီကို16ရာခိုင်နှုန်းဝင်ချင်တော့ဘက်ထရီသွားစတာကိုတွေ့ရမှာဖြစ်ပါတယ်အခုလောက်ဆိုရင်တော့ကျွန်တော် daily diet အချိန်နေအသေးစိတ်ကိုမြင်တွေ့ခဲ့ပြီးဟိဆိုတော့ဖုန်းပုံမှန်သုံးမဲ့သူကင်မရာရိုက်မဲ့သူအတွက်ကတော့ဒါလောက်ဆိုရင်လုံလောက်တဲ့အနေထားမှာရှိမယ်များသောအားဖြင့်ကတော့ဒီဖုန်းကို cover တက်ခိုင်မယ်လို့လည်းထင်နေဟိုပို့ပြီးတော့ဘက်ထရီခံပြီးတော့ဖုန်းအပူတက်တာသေးချင်တော့120 hertz နဲ့မတုံဘဲနဲ့60 hertz နဲ့တုံးရင်တော့ပို့ပြီးတော့အဆင်ပြေတယ်။ဘာလို့ဆိုတော့ तू ကမြန်မာလိပ်မယ်ရှိမှကြည့်ခဲ့တယ်ဟိဆိုရင်Telegram နေရောရှိသမျှ video streaming service တွေမှာ120 hertz တွေနဲ့အချိန်ပြေကြီးပြနေတာဖြစ်လို့ပါ။အဲ့တော့ဒါကတော့ကျွန်တော်တို့ daily drive တုံးရင် CV4 Pro မှာမဖြစ်မနေကြုံတွေ့ရမယ့်အခြေအနေတွေဖြစ်ပါတယ်။နောက်ထပ် performance ဘိုင်းအနေနဲ့ကတော့ AS Gen 3တုံးထားတဲ့ဒီကောင်ကိုကျွန်တော် 12.5 နဲ့နောက်ဟို remita ဘို့3 225 set နဲ့ရလက် reset တွေကိုရှင်ကြည့်လိုက်တဲ့အနေထားပေါ့နော်ရမက်ကို Android bash touch မှာဆိုရင် reality အပြင်ဘက်မှာဆက်ရင် CV4 Pro ကပိုကောင်းတာကိုတွေ့ပါလိမ့်မယ်225 set ရဲ့အတူတူကိုရမက် 3000 လားမသိဘူးกว่าလေဗျာကျွန်တော်ဗီဒီယိုအတူထပ်ထည့်ပေးလိုက်မယ်အဲ့ဒီမှာကြည့်လိုက်ပေါ့ Tower 3မှာလည်းပြခဲ့ပါတယ်ဒီကောင်က image processing ဘိုင်းအထူးသဖြင့် UI UX ဘိုင်းမှာပို့ပြီးတော့ Tower 3ထက်ပိုကောင်းနေတာပုံမိုင်းနေတာကိုတွေ့ရပါတယ်အဲ့တော့ကိုကဓာတ်ပုံရိုက်မဲ့သူ rendering တွေလုံးမဲ့သူဆိုရင်တော့ဒီဖုန်းကပို့ပြီးတော့ပို့ကိုက်လိုက်မယ်ကျွန်တော်တို့အခုဆိုရင်တော့နှစ်ခုလုံးရဲ့ N2 bench test results ကိုရပြီပေါ့နော်ဟို CV4 Pro ကအနည်းငယ်တာတာကိုတော့ကျွန်တော်တို့သွားပြီးတော့တွေ့ရပါမယ်အဓိကတော့ဟို AS Gen 3တုံးထားတာချင်းအတူတူမှာ performance အနေနဲ့တော့ CV4 Pro မှာရမှတ်ပိုများတယ်ပေါ့ CPU score မှာဆိုရင်36000နဲ့35000ဆိုတော့average ကကျွန်တော်ဘယ်လောက်กว่าတော့ဆိုတော့အေးပေါ့1000ဝန်းကျင်လောက်သွားกว่าမယ်တင်เนาะ9000ပေါ့เนาะ9000ဝန်းကျင်လောက်သွားกว่าမယ်အာ GPU performance မှာတော့ဟိုတုံးထားတဲ့ဟာ2 way တယ်ဆိုပြီးမဲ့ပေါ့เนาะဒါ double 3မှာအနည်းငယ်ရမှာပုံများတယ်ပေါ့ leakage ဆိုတော့1000ဝန်းကျင်လောက်ပုံများတာတွေ့ရတယ်နောက်တစ်ခါ memory နဲ့ usage ဘိုင်းကတော့အဲကျွန်တော်တို့ဒီဘက်က double 3ကပို့ပြီးတော့တော်တော်လတ်လတ်အလုပ်လုပ်နိုင်နေတာကိုတွေ့ရတယ်။တုံးထားတဲ့ spec ကတော့အတူတူပဲနော် LPDDR5H နဲ့ UFS 4.0 တုံးထားတာတူပေမဲ့ memory ဘိုင်းမှာဆိုရင်တော့ double 3ကနည်းငယ်ပုံမြင်တာတွေ့ရမယ်။UI ဘိုင်းပေါ့နော် user experience တို့ data processing data security ဘိုင်းမှာတော့ image processing ဘိုင်းပိုကောင်းတာတော့မြင်နေတိုင်းပဲဒီ2260ဆို3000ဝန်းကျင်လောက်က image processing နဲ့ UI ဘိုင်းမှာ CV4 Pro ကပို့ပြီးတော့သွားကောင်းနေတာကိုတွေ့ရမှာဖြစ်ပါတယ်ဘက်ထရီကတော့နှစ်ခုလုံးဘလောက်ဒရိန်းလုံးဆိုတော့ဘက်ထရီစားတဲ့နှုန်းကဒီမှာကြည့်လိုက်ရင်လည်းပို့ပြီးတော့တည်တာမျိုးပေါ့နော်ကျွန်တော်စမ်းလာချင်းအတူတူမှာဘက်ထရီရော့သွားတာကဒီ NDU bench test မှာ CV4 Pro က 8% ဘက်ထရီဒရိန်းသွားပြီးတော့ဒီဘက်ကကျွန်တော် Turbo 3က 4% နဲ့ battery drain နဲ့အပူဆိုရင်လည်းသူက 13.6 degree celsius ရဲ့ပဲတက်ခဲ့ပြီးတော့ CV4 Pro မှာတော့ 50.1 degree celsius ရဲ့အထိတက်တာကိုတွေ့ရမှာပါဘလို့ပဲကျွန်တော်တို့ဟိုရလ result ဒီ online ပေါ်မှာပြောပြောပါတော့1256ကိုစမ်းတဲ့ result အရာတော့ကျွန်တော်တို့ဒီ CV4 Pro မှာ 143,300 Turbo 3မှာ 139,433 ရတာဖြစ်ပါတယ်နောက်ထပ်ကျွန်တော်တို့ဖုန်းရဲ့ဒီ heat issue တွေကိုထိန်းသိမ်းနိုင်မှုအတွက်ဒီတူညီတဲ့ test ကိုပေါ့နော် 3D wireline test ထဲနဲ့နေရာမှာတော့ဒီကောင်က pass မဖြစ်ဘူး turbo 3က pass ဖြစ်တယ်အဲ့တော့အရင် heavy load ကြီးရှိတဲ့နေရာမှာဆိုရင်တော့သူ့အပူဆုံးထုံးမှုက turbo 3လောက်တော့မကောင်းဘူးလို့ပြောလို့ရနိုင်တယ်ပေါ့နော်ဒါကကျွန်တော်တို့စမ်းပြီးတော့ performance အခြေခံ reset တွေကိုပြောတာပါ AS Gen 3တုံးထားတဲ့ CV4 Pro ရော turbo 3ကိုရောကျွန်တော်တို့ 3D max wireline stress test sample เนาะဘယ်လောက်ထိ stress test မှာ pass ဖြစ်နိုင်တော့ဆိုတော့ကျွန်တော်ဟို stress test pass ဖြစ်အောင်တော့ aircon ကိုတော့အီအောင်ဖွင့်ထားတယ်အခန်းတွင်းပူချိန်ကကျွန်တော် 30 degree celsius ရဲ့ပဲရှိရယ်ပေါ့เนาะအခန်းကိုတော့အီအောင် aircon ကိုအီအောင်ဖွင့်ထားတယ် pass ဖြစ်မလားအတူတူကြည့်လိုက်ရအောင်ပါကဲเนาะဒူနီရဲ့အခန်းတွင်းပူချိန်မှာ stress test ဆန်းတဲ့နေရာမှာကျွန်တော်တို့ကဒီ graphic setting video တခုကို rendering လုပ်တယ်ပေါ့နော်လုပ်တဲ့အချိန်မှာသူကအကျိန်20လောက်ခိုင်းတာပေါ့အကျိန်20လောက်ခိုင်းတဲ့အချိန်မှာ CV4 Pro က
15ကောက်မြောက်မှာပဲအပူလွန်ပြီးတော့ရက်သွားတယ်။အဲတာဝူ3ကတော့ကျွန်တော်တို့ pass ပြတဲ့အထိပြီးသွားတယ်ပေါ့နော်။ gaming ဘိုင်းကဒီမှာထည့်မပြောတော့ဘူးဆိုတာကဘာလို့လဲဆိုတော့ဒီကောင်ကိုကျွန်တော်တို့က game ဆော့လို့ရတာဆော့လို့ရတယ်ပေါ်တာတို့အဲ့ရဲ့ gen 3ကောင်းတယ်။ဒါပေမဲ့အဲ့ bound တွေပူတာတွေနောက်ဟိုပူတာအဲ့ bound တွေပူတာကိုလက်ခံနိုင်တယ်ဆိုရင်အဲကျွန်တော်တို့ဆော့ခဲ့တဲ့ Apache Tower 3နဲ့အတူတူဆန်းခဲ့တယ်။ Mobile ကြက် Tower 3နဲ့အတူတူဆန်းခဲ့တယ်။အဲ့ဟာအားလုံးမှာတော့လုံးဝထစ်တာလက်တာမရှိဘူး။တခါတလေကိုကဒီ high end ဖြစ်တဲ့ game တွေကိုပဲဆော့ပေါ့နော်။တနာရီလောက်အပြင်းပြင်းဆော့မယ်။နှစ်နာရီလောက်အပြင်းပြင်းဆော့မယ်ဆိုတဲ့သူတွေအတွက်ကတော့အဲ့လောက်ဆိုရတော့အဆင်ပြေတယ်။ပါဝင်တဲ့ SOC တွေကမကောင်းလို့မဟုတ်ဘူး။ဒီ performance ဘိုင်းအတွက်အလုံးလုံးပြီးနိုင်တာမှန်ပေမဲ့ဒီဖုန်းဒီပပလေးဗျာ။အဓိကယူရပြီးထုတ်ထားတာလေကင်မရာကိုဦးစားပေးပြီးတော့ portrait ပုံတွေလှလှရိုက်နိုင်အောင်ထုတ်ပေးထားတဲ့ဖုန်းဖြစ်တာကြောင့်ဟိုဖုန်းကိုဖုန်းလို့ gain ပြီးအဲ smart လဲကြရမယ်ဓာတ်ပုံလှလှလဲရိုက်မယ်ဆိုတဲ့သူတွေအတွက်တင်တော်တယ် gain တစ်ချိန်လုံး heavy ဆော့မယ်ဆိုတဲ့သူတွေအတွက်ဒီ AR Gen 3ပါဝင်တဲ့ CP4 Pro ကတော့ရွေးချယ်တင်တဲ့ဖုန်းတစ်ခုမဟုတ်ဘူးအဲကင်မရာကောင်းကောင်းလေးဒီဇိုင်းလှလှလေးနဲ့ gain ခြင်းနဲ့နော်ပုံတွေရိုက်လိုက်ရင်လဲလားမျက်နှာမတစ်ပဲရိုက်လားမျက်နှာမှာအဖူပိတ်နေရှိလို့လှကြလားဆိုရတော့ CP4 Pro ကရွေးချယ်တဲ့ဖုန်းတစ်လုံးဖြစ်တယ်လို့ပြောရင်းနဲ့ကျွန်တော်ဒီနေ့ဗီဒီယိုလေးကိုဒီမှာတင်အဆုံးသတ်ပါမယ်အားလုံးပိုင်းပိုင်ပါ